အားလုံးမင်္ဂလာပါအဲ့တော့ကျွန်တော်တို့ဒီ VPN ကိုကျွန်တော်တို့ဖုန်းမှာကျွန်တော်တို့သုံးတဲ့နည်းတွေပဲကျွန်တော်တို့ရှင်းပြပါတယ်ပေါ့နော်အရင်တော့အဲ့တော့အခုကတော့ကျွန်တော်တို့ laptop မှာကျွန်တော်တို့သုံးလို့ရတယ်ကျွန်တော်တို့ VPN လေးတွေကျွန်တော်ပြပေးချင်ပါတယ် laptop မှာကျွန်တော်တို့ free ရပြီးတော့ line ကောင်းတယ်ကျွန်တော်တို့ VPN လေးရတော့ကျွန်တော်တို့ဒီ Zenmate VPN ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ search bar မှာ Zenmate VPN ကျွန်တော်တို့ Chrome ဆိုပြီးထည့်လိုက်ရပါပြီဒါကျွန်တော် Chrome browser ကိုကျွန်တော်ကသုံးနေတာမဟုတ်လို့ပေါ့နော်ပြီးကျွန်တော်တို့ဒီ Zenmate free VPN ဆိုတာလေကျွန်တော်တို့เนาะအပေါ်ဆုံးမှာ Chrome extension ပေါ့เนาะ Chrome နဲ့ Google တော့ကပေးရတဲ့ extension နဲ့ link နဲ့ကျွန်တော်နှိပ်ပြီးတော့ဒီကောင်ကိုထည့်ပေးရမှာပေါ့เนาะကိုယ့်ရဲ့ browser မှာကျွန်တော် add Chrome နှိပ်မယ် add extensionဒီလိုပေါ်လာရင်ကျွန်တော်တို့အခုဆိုရင် Zenmate ကိုကိုယ့်ရဲ့Chrome browser မှာကျွန်တော်တို့အောင်မြင်စွာထည့်သွင်းပြပါပြီအဲကျွန်တော်ဒီကောင်ကိုနှိပ်မယ်ခဏကျွန်တော် extension ကိုနှိပ်ပြီးတော့ဒီကောင်ကိုကျွန်တော်ပြင်တွဲထားလိုက်မယ်ပြင်ကောင်းနေပြီကျွန်တော်တို့ကနေပြီးဒီကသူ free virus နိုင်ငံတွေကနေပြီးတော့ကိုယ့်ရဲ့နိုင်ငံမှာချက်လို့ရတယ်ပေါ့နော်ပထမအချိန်ဆိုရင်တော့နည်းနည်းကျွန်တော်စောက်ပေးရတယ်ပထမအချိန်ဖွင့်လာဆိုရင်နည်းနည်းစောက်ပေးရတယ်ဘာမှကျွန်တော်ဖွင့်လာမှာပေါ့နော်โอเคအဲ့လိုပွင့်လာပြီကျွန်တော်တို့ close ကိုနှိပ်ပြလိုက်ပြီးရင်ဒီမှာကျွန်တော် Germany ဆိုတာစချိန်လို့ရတယ်ပေါ့နော်ဒါဆိုကျွန်တော်တို့ VPN ချိန်ပြပါပြီကျွန်တော်ကွန်ပျူတာမှာ VPN ကိုစသုံးလို့ရပါပြီပေါ့နော်ကို browser မှာဒီမှာနိုင်ငံပြောင်းချင်နိုင်ငံနေပြီးတော့ဒီထဲမှာကိုကျနိုင်ငံတွေပြောင်းမြန်မာနိုင်ငံဆိုရင်စင်ကာပူနဲ့နီးတာမဟုတ်စင်ကာပူကိုပြောင်းမသုံးချင်လည်းရတယ်ပေါ့နော်ဒီလောက်ပါပဲကျွန်တော်တို့နော်ဒီ Zenmate VPN ကိုသုံးပြီးတော့ကျွန်တော်တို့နော်line ကောင်းတယ်ကျွန်တော်တို့နော်ကိုနိုင်ငံမှာ plot ထားတဲ့ site တွေကိုကျွန်တော်တို့သုံးလို့ရပါတယ်ကျွန်တော် site သုံးကြပါစိတ်ပေးကြပါစေနော်